ဂါဇာပစ်ခတ်ရဆဲရေးနဲ့ပတ်သက်ပြီးမိမိတို့မဟာမိတ်ဟာမတ်စ်အဖွဲ့ဆုံးဖြတ်ချက်ကိုဟစ်ဘိုလာအဖွဲ့ကလက်ခံသွားမှာဖြစ်ကြောင်းနဲ့အပစ်ခတ်ရဆဲရေးရရှိခဲ့မည်ဆိုပါကအစ္စရေးကိုနယ်စပ်ဖြတ်ကျော်တိုက်ခိုက်နေမှုများရပ်တန့်သွားမှာဖြစ်ကြောင်းဟစ်ဘိုလာအကြီးအကဲဟက်ဆန်နက်ဆရလာကဇူလိုင်10ရက်မှာပြောကြားခဲ့ပါတယ်ပြီးခဲ့တဲ့နှစ်အောက်တိုဘာ9ရက်ကအစ္စရေးကိုဟာမတ်စ်အဖွဲ့ကတိုက်ခိုက်ခဲ့ပြီးနောက်ဂါဇာတွင်စစ်ပွဲစတင်ဖြစ်ပွားခဲ့ပြီးကတည်းကဟစ်ဘိုလာအဖွဲ့ဟာဟာမတ်စ်အဖွဲ့ကိုထောက်ခံကြောင်းပြသတဲ့အနေနဲ့အစ္စရေးတပ်ဖွဲ့များကိုနေ့စဉ်ဒီပါတိုက်ခိုက်မှုများပြုလုပ်ခဲ့တာကြောင့်အင်ပြစ်အပြစ်စစ်ပွဲဖြစ်ပွားလာမဲ့ဆွေးမှုများကိုမြင့်တက်စေခဲ့ပါတယ်။ဟာမတ်စ်အဖွဲ့ကတော်လှန်ရေးမဟာမိတ်တွေကိုစားဆွေးနွေးညှိနှိုင်းနေပါတယ်လို့နက်ဆယ်လာကအစ္စရေးနဲ့အမေရိကန်ကိုဆက်ကျင်တဲ့အီရန်လိုလာတဲ့လက်နက်ကိုင်အုပ်စုများ၏မဟာမိတ်ဖွဲ့မှုကိုကြီးညွှန်းပြောဆိုခဲ့ပါတယ်။ဟာမတ်စ်အဖွဲ့ကလက်ခံခဲ့တဲ့ဘေးအရာကိုမဆိုအားလုံးကကြေကြေနက်နက်လက်ခံပါလိမ့်မယ်။ကျွန်တော်တို့နဲ့ညှိနှိုင်းဆောင်ရွက်ဖို့ဟာမတ်စ်အဖွဲ့ကိုကျွန်တော်တို့မတိုက်တွန်းပါဘူး။ဘာလို့လဲဆိုတော့စစ်ပွဲကိုသူတို့ကအရင်စတိုက်ခဲ့လို့ဖြစ်ပါတယ်လို့နက်ဆယ်လာကပြောကြားခဲ့ပါတယ်။ဆယ်လာတဲ့ဝင်ရောက်လာပြီးဖြစ်တဲ့ဂါဇာစစ်ပွဲတွေအပြစ်ခတ်ရစေးရင်းနဲ့တစားကံများလွတ်မြောက်ရေးသဘောတူညီချက်ရရှိစေရန်ကာတာတွေဆွေးနွေးပွဲများပြန်လည်စတင်နေချိန်နဲ့ဟာမတ်စ်အဖွဲ့၏နိုင်ငံသား၏ဆက်ဆံမှုဆိုင်ရာအကြီးအကဲခါလီအယ်ဟီယာဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့နဲ့နက်ဆရာလာတို့တွေ့ဆုံခဲ့ပြီးနောက်နက်ဆရာလာ၏မှတ်ချက်များထွက်ပေါ်ခဲ့ခြင်းဖြစ်ပါတယ်